မြန်မာနိုင်ငံအနှံပြပေါ့မြို့ပေါင်း200ကျော်မြို့ရွာပေါ့မြို့ရွာပေါင်း200ကျော်ကျွန်တော်တို့သွားမြို့ရွာပေါင်း200ကျော်မှာကျွန်တော်တို့လူ public meeting တွေတော်တော်ပဲထောင်နဲ့ချီတဲ့ public meeting တွေအချို့ဆိုတစ်မျိုးလုံးအဲ့လို public meeting တွေနော်ကျွန်တော်တို့200တဲ့မနေ့ကျွန်တော်တို့လုပ်ခဲ့အဲ့ဒီမှာအားလုံးပြန်တက်လိုက်မယ်ဆိုရင်ကျွန်တော်တို့ပြည်သူ10သန်းဝင်ကျင်တော့လည်းကျွန်တော်စကားပြောခဲ့သူတို့ပြောလိုက်တယ်ကျွန်တော်နားထောင်တယ်အမေးဖြေလေးလုပ်ကြတယ်အဲ့တော့ကျွန်တော်တို့အဲ့ဒီမှာပွင့်လင်းလူခွဲစည်းပေါ်ဆောင်ရေးပေါ့ကျွန်တော်တို့ငင်းငိုင်းနဲ့ပွင့်လင်းလူခွဲစည်းဆိုတာကျွန်တော်ခွဲစည်းနာမည်သက်သက်ပေါ့ပေါ့ကျွန်တော်ရဲ့ mission ပါကျွန်တော်ရဲ့တောင်းပါအဲ့တော့ပွင့်လင်းလူခွဲစည်းပေါ်ဆောင်ရေးဆိုပြီးတော့ကျွန်တော်လုပ်လို့တော့ရောက်တဲ့နေရာလေးမှာပွင့်လင်းလူခွဲစည်းဖြစ်ဖို့ကျွန်တော်တို့ကြိုးစားတယ်အဲ့တော့ပွင့်လင်းလူခွဲစည်းဖြစ်ဖို့ကြိုးစားတဲ့အတွက်ခုနပြောသလိုအဲ့တော့အကြောက်ကြမ်းနဲ့ပတ်သက်တဲ့ကိစ္စအဲ့ဒါကြီးကျွန်တော်ဟောကပြောရတာရှိတယ်ရှိတော့လူရဲ့သဘောတဘာဝတွေပေါ့ကြောက်တတ်တာပေါ့ဒါပေမဲ့ကိုယ်ချိတ်ချောက်နေတဲ့လူတွေကကိုယ့်တဲ့နဆကြောက်နေတယ်ဆိုတဲ့အကြောင်းလည်းကျွန်တော်ပြောရတယ်ဟုတ်လားအဲ့တော့ပြီးလို့ရှိရင်ကျွန်တော်တို့ကမိုက်ခရိုဖုန်းကိုကျွန်တော်ကအဲ့ဒီပြည်သူကြားထဲကိုချပစ်လိုက်ချပစ်လိုက်တော့ဘိုင်နေနဲ့ကျွန်တော်ဘယ်ရောကပါဘသူကကျွန်တော်ဘာဆွေးနွေးခြင်းပါလဲဘာပြောခြင်းပါလဲဆိုတဲ့ကိစ္စကိုအဲ့ဒါကိုကျွန်တော်ဖွင့်ပြဖွင့်ပြတဲ့အခါမှာပထမတော့ဒီလိုပဲပေါ့ဘသူစမလဲသူစမလားသူစမလားအဲတယောက်ကစပြီးဆိုလို့ရှိရင်တော့တားမရတော့ဘူးကျွန်တော်လူလူပြရအဲ့လိုတက်ပြီးကောင်းပါအဲ့တော့အဲ့ဒီနဲ့ကျွန်တော်သွားတယ်ပြီးရင်ကျွန်တော်ကအဲ့တိုင်းသွားပြီးတော့ကျွန်တော်ပြန်သွားကြတော့တော့ဘူးအဲ့ဒီမှာကျွန်တော်ကဆက်သွင်းနိုင်တဲ့ networking ကိုထားတယ်ပြီးတော့ကျွန်တော်က follow up ကိုကျွန်တော်ကစောင့်ကြည့်တယ်ဒီလူတွေကဘာပြန်လို့တယ်ဘာဒုက္ခပြီးတယ်စသဖြင့်ပေါ့အဲ့ဒါတွေကကျွန်တော် follow up လုပ်တယ်လုပ်ပြီးတော့ကျွန်တော်ကတခုခုဖြစ်ပြီးဆိုတာနဲ့အကြောင်းပေါ်ဆိုတာနဲ့ကျွန်တော်ကနောက်တစ်ခေါက်ပြန်သွားတယ်နောက်ဒီလိုနဲ့ကျွန်တော်လုပ်ပါတယ်လို့တော့ပြောချင်တာကပါလဲဆိုတော့ဒီကနေ့ပြုရင်ပြောင်းလဲမှုဟာကျွန်တော်တို့ mindset တွေရဲ့ပြုရင်ပြောင်းလဲမှုဖြစ်ပါတယ်ကျွန်တော်တို့ mindset တွေရဲ့ပြုရင်ပြောင်းလဲမှုဟာတစ်ခါကပြောတဲ့အာနာပါနရဲ့ mindset ပြုရင်ပြောင်းလဲမှုဆိုတာတက်ကျွန်တော်တို့ပြည်သူလူက mindset တွေချိန်နိုင်ပြီဆိုလို့ရှိရင်ကျွန်တော်တို့ရှေ့ကိုတလန်းတက်နိုင်တယ်ကျွန်တော်တို့အဲ့ဒါကိုယုံကြည်ပါတယ်ယုံကြည်တဲ့အတွက်ဒါကိုကျွန်တော်တို့ကြိုးစားပြီးတော့ကောင်းလဲပေါ်ပါတယ်ဘာပဲဖြစ်ဖြစ်ဒီကနေ့ဒီချိန်မှာတော့ကျွန်တော်တို့ပြည်သူဟာညနေပြည်တွေဟုတ်ပါဘူးအင်မတန်ဝိလံရဲ့ဒေတာတွေမှာတော့ကျွန်တော်တို့အခုချိန်မှာဆိုလို့ရှိရင်ဒီမိုကရေစီကျင့်စဉ်နှစ်ခုပေါ့ကျွန်တော်တို့အများအားပြောတယ်ဒီမိုကရေစီကျင့်စဉ်နှစ်ခုအဲ့တော့ဒီမိုကရေစီဆိုတဲ့သဘောလုံးကိုလည်းစကားကိုလည်းကျွန်တော်တို့အများအားပြောရတယ်ပြောရဆိုတာဒီမိုကရေစီဆိုတာ1988တုန်းကတော့မှန်တယ်ကျွန်တော်တို့ဆွေးနွေးကြည့်တဲ့အခါကျတော့1988ဒီမိုကရေစီဒီမိုကရေစီဆိုတော့ဝါရာကြီးပါလာတဲ့အခါကျတော့ဟာဒီမိုကရေစီဆိုတာတော်တော်အခေါ်အခက်တဲ့နာမည်ခုပေါ့နော်ဒီမိုကရေစီဆိုတော့အဲ့တော့ပြောရလဲဒီမိုကရေစီဆိုတာဒီမိုကရေးစည်းတာလားတို့ဘာလို့ညာလို့ဆက်ပြပေါ့နော်ဒါရှိကြပါပေါ့ဟောအခု20ကျော်ကြာလာတဲ့ခါကျတော့ကျွန်တော်ဒီဒီမိုကရေစီဆိုတော့ဝါတာကြီးကခေါ်လို့အင်တန်ချောမှုနေနားဆောင်ရတယ်အင်တန်ကောင်းတယ်တာမန်ရက်သားတွေတော့ကျွန်တော်အင်တန်ဝေးတယ်အဲ့ဒါစကိုင်းတိုင်းရဟိုးအပြင်းများနေရာတွေကအစဒီမိုကရေစီသူတို့ OK တယ်နော်အဲ့တော့ဒါလည်းကျွန်တော်ကထပ်ပြီးတော့နားလည်လို့ရအောင်အတိတ်ပဲခွင့်ရတာပေါ့အသေးစိတ်ကျွန်တော်တို့ဂရုစိုက်ရပါတယ်ရတားတွေနားလဲအောင်ဒါဒီမိုကရေစီဆိုတာပြည်သူ့ရဲ့အုပ်ချုပ်ရေးဖြစ်တယ်ဆိုတဲ့အကြောင်းဘယ်အာဏာရှင်ဘယ်မိုးချက်ရှင်ကိုအုပ်ချုပ်ရေးမှာမဟုတ်ဘူးဆိုတဲ့အကြောင်းပေါ့အဲ့တော့အဲ့ဒီဒီမိုကရေစီကိုကျွန်တော်တို့လိုချင်ရင်ကျွန်တော်ကြည့်စင်တဲ့ခုကိုကျွန်တော်တို့ကြင့်ဖို့ကျွန်တော်တို့အများအားတိုက်တွန်းပါတယ်အဲ့ဒါကဘာလဲဆိုတော့မိဘုံတွေထုတ်ပြပါတိုင်ပါအဲ့တော့မိဘုံထုတ်တဲ့အလေးချင်းနဲ့တိုင်တဲ့အလေးချင်းဟာအဲ့ဒါဒီမိုကရေစီကြည့်စင်မယ်အဲ့တော့ခုနမိဘ business လို့ခေါ်တဲ့အာဏာရှင်စနစ်ကမေးခွန်းတွေမထုတ်ရဲအောင်မတိုင်ရဲအောင်ပိတ်ပင်မှာသွားသူစနစ်ကိုထူထောင်လို့ရတယ်လူတွေကမေးခွန်းတွေထုတ်ရဲလာပြီးတိုင်ရဲလာပြီးဆိုလို့ရှိရင်တော့အာဏာရှင်စနစ်ကျဆင်းမှုဖြစ်တယ်ဆိုတော့အဲ့လိုအမျိုးကုံဆုံးပုံစံတွေရှာပြီးတော့ကျွန်တော်လုပ်ကြတယ်အဲ့တော့မေးခွန်းတွေထုတ်နိုင်တဲ့ပုံစံတွေတိုင်ကျနိုင်တဲ့ပုံစံတွေလမ်းကြောင်းတွေ network တွေအစကျွန်တော်တို့ပြင်ဆင်ရပါတယ်ပြင်ဆင်ရတဲ့အတွက်ကျွန်တော်တို့ကပြောရမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့လုပ်နေတဲ့အလုပ်တွေကဟိုဒီထဲမှာ mindset ပြုပြီးပေါ့အဲ့တော့ကျွန်တော်တို့ဟိုနှစ်နှစ်အတွင်းမှာကျွန်တော်တို့တော်တော်ချင်းချင်းဆက်စပ်နေမဲ့ကျွန်တော်တို့နောက်တော့ဆုံးဖြတ်ချက်ထုတ်ထားလိုက်ရတယ်။ကျွန်တော် network တွေကျွန်တော်တို့နိုင်ငံကိုဖြတ်ပါတယ်။ဖြတ်တဲ့အခါမှာကျွန်တော်တို့အရက်ပတ်လူခွဲစည်းတွေကအကုန်လုံးပေါင်းနေတဲ့ network တွေကျွန်တော်တို့ဖြတ်ပါတယ်။ပြီးတော့ကျွန်တော်တို့ရင်းရင်းရင်းနဲ့ပုံလန်လူခွဲစည်းဆိုတဲ့အဲ့ဒီခွဲစည်းရဲ့ network ပေါ့။အဲ့ဒီ branch တွေပေါ့နော်။ရုံငန်းဖွင့်နိုင်ပြီဖြစ်စီမဖွင့်နိုင်ပြီဖြစ်စီမျိုးတိုင်းမှာကျွန်တော်တို့ရဲ့ branch တွေထားမယ်ဆိုဆုံးဖြတ်ပြီးတော့အခုကျွန်တော်တို့ဖြန့်ထားတာဆိုရင်ကျွန်တော်တို့ရဲ့ branch က100ကျော်ပါပြီ။မျိုးပေါင်း100ကျော်မှာကျွန်တော်ရှိပါတယ်။ရှိတဲ့အတွက်ကျွန်တော်တို့အဲ့ဒီ branch တွေနဲ့ပုံလင်းလူခွဲစည်းတွေထူထောင်ဖို့လည်းကျွန်တော်ကြိုးစားနေကြတာလားပေါ့အဲ့တော့ကျန်တဲ့အဲ့ဒီပုံမှာအခြေခံပြီးတော့မှနော်ညီမကြီးရဲ့ပြင်ပြောင်းလဲရေးပေါ့ဘယ်လောက်ထိရောက်မလဲ
လောက်ထိသွားမလဲဆိုတော့ကျွန်တော်တို့ခံမှန်းလို့ရမှာဖြစ်ပါတယ်เนาะဒီကနေ့ပြောနေကြတယ်ဟလာဖွဲ့စည်းပုံချိန်အောင်ဦးလေးပြောင်းလဲရတော့เนาะစက်တက်ကနောက်ဆုံးလားမဆုံးဘူးလားတော့ဟလာနောက်ဒီလိုရဲ့အခွင့်အရေးတွေဘယ်လောက်ရလာမလဲလို့ဆိုတာဟာခုနကကျွန်တော်ပြောတဲ့ဟလာအာဏာပိုင်များရဲ့ mindset နဲ့ပြည်သူတွေရဲ့ mindset ပေါ်မှာအဓိကအရေးကြီးနေလို့ကျွန်တော်မြင်ပါတယ်မြင်တဲ့အတွက်ကျွန်တော်တို့ရဲ့နှုတ်ကပတ်မှုတွေဟာတချို့အရာတွေကတော်တော်များများကတော့ဒီလူကြားထဲမှာကျွန်တော်တိဆောက်ရတဲ့ကာလတွေဖြစ်တဲ့အတွက်ကျွန်တော်တို့ဟိုသင်္သာမြင်သာမရှိမှုတွေလည်းရှိမှာဒါပေမဲ့အချိန်ကျလို့ရှိရင်တော့ဒါတွေကအကောင့်တွေပေါ်လာမယ်လို့ကျွန်တော်တို့ယုံကြည်ပါတယ်နော်အဲ့တော့ပြောရမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီဂျပန်မှာရောက်နေတဲ့ကျွန်တော်တို့ဆွေမျိုးတွေပေါ့ဆွေမျိုးတွေနဲ့ကျွန်တော်တို့ဒီစကားတွေပြောနေပြီဆိုတော့ဟိုဟလာမကြခင်နိုင်ပိုင်းပြောမှာပဲစစ်ရှိလက်ရှိစောင့်နေဆိုရင်ပေါ့နော်နိုင်ပိုင်းဆိုတော့ဘလော့ကြာမှာမဟုတ်ဘူးမြန်မာနိုင်ငံအင်တာနက်ကတိတဲ့အတိုင်းပဲဟဲ့လားရွှေတော့ကနန်တော့လိုနေရာမျိုးအဲ့နန်တော့လိုနေရာမျိုးကနေပြီးတော့ကျွန်တော်တို့သိနိုင်ပါတယ်နော်သိနိုင်ပါတယ်ပြောအောင်မယ်အဲ့ဒီကျွန်တော်ဟုံးမလင်းကျွန်တော်ဟုံးမလင်းဘက်ဟုံးမလင်းဘက်ကိုရောက်တယ်အဲ့ဒီခုနပြောတဲ့နန်တော့ဘာလို့ဘက်ကိုရောက်တယ်ရောက်တဲ့အခါမှာတချို့ကဟုံးမလင်းဆိုတာကျွန်တော်သိစိတ်ဝင်စားတယ်နာမည်တွေကိုအတိတ်ပဲဖွင့်လာလဲကျွန်တော်သိစိတ်ဝင်စားတယ်စိတ်ဝင်စားတဲ့အခါကျတော့ကျွန်တော်အဲ့ဒါကြောင့်လာပေါ့မလားကျွန်တော်တကယ်ကြည့်တော့ကျွန်တော်လေးကျွန်တော်မျိုးခုံးမင်းဆိုတာကအဲရှမ်းစကားဖြစ်နေပေါ့မျိုးခုံးမင်းဆိုတာခုံးမင်းမှာရှမ်းနေနေတာများတာပေါ့အဲရှမ်းစကားကကျွန်တော်ကပို့ဖူးပွားအားလုံးဆိုတော့အင်္ဂလိပ်စကားနဲ့ပမာစကားတစ်ခုပေါင်းထားတာပြောသားမအောင်ပါခုံးဆိုတာအိမ်ပွားတယ်မလင်းတာပေါင်းတာပါအိမ်လိုက်ပေါင်းတာငါတို့မျိုးပဲဒါပေမဲ့အခုကျွန်တော်ရောက်သွားတဲ့ခါကျတော့ဟုတ်ကဲ့အဲ့လိုဘုတ်တော့နှစ်ပေါင်း20ကျော်ပါဟုတ်ကဲ့ဒီလိုဗီဒီယိုထည့်နေတာပဲဒါပေမဲ့ကိုမီးစက်နဲ့ကိုပေါ့ဗျာအဲ့တော့နောက်ဘုတ်ကထပ်တိုးလာတယ်ထပ်တိုးလာပါလဲဆိုရင်ကတော့သူတို့ဖုန်းလေးကစီးပွားရေးကောင်းတယ်ကကောင်းတော့ခါမှာသူဟန်ဖုန်းလေးထိတ်ခတ်ဟန်ဖုန်းလေးကသူကကြည့်လိုက်တဲ့ခါကျတော့အဲ့တော့ iPhone 5ကိုနော်နောက်ပြီးတော့ Samsung Note 2ကိုဟာအကောင်းစားကြီးပဲပြီးရင်တယောက်နဲ့တယောက်ပြောတဲ့ခါမှလည်းစကားတန်ဟိုဝတ်တင်ဝတ်တင်တော့ပေါ့အဲ့နိခံဘုန်းကြီးကဘလောက်ပေးရလဲနိခံဘုန်းကြီးကဘလောက်ပေးရလဲဆိုတော့ဟောရှမ်းသာလေးဝယ်ပြီးတော့ခံဘုန်းကဘုန်းကြီးခံဘုန်းကဟောစကားသာဝယ်ပြီးခေါ်တယ်တူတယ်လို့အဲ့ဒါနေစမ်းမအောင်လို့ခင်ဗျားတို့ဘာလို့ဘလောက်ကြည့်ဝယ်ရလဲဒီဖုန်းကြီးကပုတ်ဘူးလေကျွန်တော်တို့ပြောတာလေခံဘုန်းဆိုတာခံပြပဲကင်ပြရတဲ့ဖုန်းကြီးပြောတာအဲ့လိုပြောတာအဲ့လိုဘာဖြစ်လို့လဲလို့မေးကြည့်တဲ့ခါကျတော့အဝင်အထွက်က line 60ပဲရှိတယ်တဲ့နော်ဒါပေမဲ့အဲ့ဒီမှာရှိတဲ့စက်သွေးဌာနကလောဘကြီးပြီးချထားပြီးတာ3000ရှိတယ်ဖုန်းကအဲ့တော့အဝင်ထွက်60ကိုလုနေရတယ်လုနေရတဲ့ခါကျတော့ဖုန်းခေါ်ပြီဆိုရင်ကိုက non stop ခေါ်နေရတယ် non stop ခေါ်လိုက်ပြုတ်ကြလိုက်ပြုတ်ကြလိုက် non stop ခေါ်လိုက်အဲ့ဒီမှာအချိန်60လောက်နေပြီးတဲ့အချိန်မှာတစ်ပိုင်းကတက်သွားရင်ကိုဟာဝင်သွားတယ်เนาะအဲ့လိုဖြစ်တယ်เนาะဖြစ်တဲ့ခါကျတော့အဲ့ဒါကိုအဲ့မှာရှိတဲ့အင်မတာအဘိုးကပါတော့တွတ်တော်ကိုစလေကြီးကိုတင်ပြတယ်အဲ့တော့တွတ်တော်ကိုစလေကြီးကလည်းတွတ်တော်မှာပြက်ပြက်သားသားတင်ပြတယ်เนาะဘယ်လိုတင်ပြလဲဆိုတော့ကျွန်တော်တို့ဒေတာဟာเนาะဖုန်းလိုင်းကြီးချက်နေတဲ့အတွက်เนาะလိုင်းကိုချက်ပြီးတော့တောင်းလာဖုန်းလေးနောက်ထပ်မချပြပါနဲ့အဲ့လိုအကူအလာအဲ့တော့ပြောချင်တဲ့အဓိပ္ပာယ်တော့ကျွန်တော်တို့စီမှာလည်းဘလိုပဲဖြစ်ဖြစ်ပေါ့လေနော်ဘဝကလည်းဗာလဲဆိုတော့လအတုနဲ့တာခဲ့ရတဲ့ဘဝတွေလည်းကြာတော့ဘူးပြေနော်အချင်းပြစ်ပေါင်းများလို့အဲ့တော့လတော့အစ်စ်တော့ပုံဘူးဗျာလအတုနဲ့ပဲတာပြီးတော့နေခဲ့ရတဲ့ဘဝတွေဘူးအဲ့တော့ဘာပဲဖြစ်ဖြစ်အဝိုင်းလေးအဝိုင်းလေးလဲနေတယ်ဆိုတော့လည်းအဝိုင်းလေးလည်းဆိုတော့လည်းဟလာပရိသတ်သမုပ္ပါဒ်ကိုမှတ်ပြီးတော့တရားမှတ်ကြတယ်လို့ပြောတာပဲเนาะအဝိုင်းလေးလည်းဆိုတော့လည်းเนาะအဲ့တော့ဘာပဲဖြစ်ဖြစ်ပေါ့လေကျွန်တော်တို့ဒီဂျပန်နိုင်ငံလိုဟလာခင်မီတိုးတက်တဲ့เนาะအဲအဲဒီစကားပြောရတယ်ဆက်ခက်ခက်ဂျပန်နိုင်ငံလိုဟလာတိုးတက်တဲ့เนาะတိုးတက်တဲ့နိုင်ငံပေါ့ဗျာเนาะခင်မီတာခင်မမီတာတော့တိုင်းထားပေါ့ဟလာကျွန်တော်တို့နိုင်ငံမှာလည်းအကျင့်ပါနဲ့ခင်မီဖွံ့ဖြိုးတိုးတက်တော်လို့ဘာလို့ညာလို့ပေါ့ဗျာเนาะအဲ့တော့ကျွန်တော်တော့အဲ့ဒီဘာမှမပြောတော့ဟိုအများကြီးဟောလာကျွန်တော်တို့ပြုပြင်ပြောင်းလဲမှုတွေနဲ့ပတ်သက်ပြီးတော့ဟိုဒီများများဆက်ဆက်တော့တိတ်ဟာလာမပြောနိုင်ပါနဲ့လဲဟိုခင်မိတဲ့ဟာလေးတခုတော့ကျွန်တော်ပြောချင်တယ်ဟုတ်လားအဲ့ဒီခင်မိတဲ့ဟာလေးကတော့ဘာလဲဆိုတော့ကျွန်တော်ကျွန်းလာမျိုးရောက်တယ်ကျွန်းလာမျိုးရောက်တဲ့အခါကျတော့ကျွန်းလာဆိုတော့ကျွန်တော်ရောက်တဲ့မျိုးတိုင်းမှာကျွန်တော်အတိတ်ပဲဖွင့်တာကျွန်းလာဆိုတဲ့အခါကျတော့ဟုတ်တယ်ဗျာဖြတ်သွားတဲ့အခါကျတော့ကျွန်းမယ်လာလာလေးအဲ့ကျွန်းလာလည်းပြောတာပေါ့ကျွန်းလာဆိုတာကျွန်းဆိုတာကဒါထိဟဲ့လားဒါလာလဲဆိုတာ beautiful ပေါ့ beautiful ထိတပ်ပါတော့ကျွန်းမများရှိတော့ရက်ဒီကျွန်းလာမျိုးဖြစ်ပြီပေါ့အဲအဲ့တော့ကျွန်တော်တို့နိုင်ငံတော်ကြီးကခ
ခင်မြောင်လုပ်တဲ့နေရာတော့အဲ့ဒီကျွန်းလမ်းမှုအပါဝင်ပေါ့လေဟာလာကျွန်တော်တို့တော်တော်များများနေရာမှာနော်ခင်မြောင်လုပ်ထားတာတခုတော့တွားတွေ့တယ်အော်ကိုရီးယားကိုပြည်တယ်တက်ကွာကျွန်တော်တို့ပမာဏမှာခင်မြောင်လုပ်ထားတာကိုရီးယားကိုတော့မြင်တယ်ကျွန်းဝင်နေကြည့်လိုက်လို့ရှိရင်အကုန်လုံးကိုရီးယားမော်ဒယ်လေးတွေပဲပုံမြင်နေတယ်ညာတော့ဝတ်တို့ကျွန်းဝင်ကြီးကတော့အုံရှင်းထိုင်အောင်ပေါ့ဗျာဒါလေးတော့ကျွန်တော်ချီးကျူးခြင်းပါလဲကျုံလုံးပေါ့နော်ဖြစ်မြောင်လို့ခါအဲ့တော့ကောင်းပြီကျွန်တော်တို့ဒီနေ့ကျွန်တော်တို့ဂျပန်နိုင်ငံကိုရောက်လာတယ်ရောက်လာပြီးတော့ဂျပန်ကကျွန်တော်ဆွေမျိုးတွေနဲ့ဟလာပြောကြဆိုကြဆွေးနွေးကြမယ်နော်ပြီးတော့ကျွန်တော်တို့ညီမပါပါပဲဟလာဒီပြည်စုံမှုကိုပြည်စုံနေတင်ငါးလေးမှာပေါ့နော်ကျွန်တော်ရဲ့ပြည်စုံနေတင်ငါးလေးမှာကျွန်တော်တို့စိတ်ကျဉ်တတ်မှုအခုရတယ်ဆိုရင်ပဲကျွန်တော်ဒီခေတ်စဉ်အောင်မြင်ပါတယ်နော်အခုဆိုရင်ပဲဘာပဲဖြစ်ဖြစ်ပေါ့ကျွန်တော်လည်းပူပေါင်းပြီးတော့သုံးလေးချိန်လောက်ရည်လဲရတယ်ဆိုရင်ပဲနော်လည်းတော့လမ်းစမ်းတော့မယ်ထင်ပါတယ်ကျွန်တော်လည်းပြောပါတယ်ကျွန်တော်လည်းလမ်းစမ်းပါတယ်အဲ့တော့ကျွန်တော်တို့ရာဒီကြအခုတော့ကျွန်တော်အမခံပါမယ်ကျွန်တော်တို့ရာဘယ်နေရာဘယ်ဒေသကိုပဲရောက်ရောက်ကျွန်တော်မြန်မာနိုင်ငံသားတွေဖြစ်ပါတယ်မြန်မာနိုင်ငံသားတွေဖြစ်တဲ့အတွက်မြန်မာကောင်တီကိုစောင့်ရှောက်မယ်တောင်းရှိပါတယ်ဒါနံပါတ်1ပါမြန်မာကောင်တီဟာဘလို့ပဲဖြစ်ဖြစ်ကျွန်တော်တို့စောင့်ရှောက်မယ်တောင်းပါရှိတယ်မြန်မာနိုင်ငံသားတွေရဲ့တောင်းပါဖြစ်တယ်လို့အဲ့ဒီကောင်တီကိုစောင့်ရှောက်ခြင်းဟာလေကျွန်တော်တို့မြန်မာနိုင်ငံရဲ့တောင်းကိုထမ်းဆောင်နေတာတခုလို့ကျွန်တော်တို့အဲ့ဒီသတ်မှတ်ပါတယ်ပြီးတော့ကျွန်တော်တို့နှစ်ပေါင်းများစွာပြန်စဉ်းစားကြည့်မယ်ဆိုရင်ဟိုးဩစတြေးလျတို့ဟာလားစတဲ့နိုင်ငံတွေမှာ20လောက်30လောက်ရောက်နေတယ်မြန်မာမျိုးတွေရှိပါတယ်ပြီးတော့တို့ရဲ့ကျွန်တော်တို့အမြင်လေးကိုပြောပါတယ်နော်ဒီနေ့ဒီချိန်မှာကျွန်တော်တို့ကတော့အလုံးမပြည့်မှုတွေပေါ့အဖွဲတရားနဲ့များတဲ့သဘောထားတွေကဘလို့ပါညာဆိုတဲ့ဒီလိုပြောပြမယ်လေသူ့ရဲ့စကားလေးကိုကျွန်တော်ဟောပြချချင်တယ်ကျွန်တော်တို့ကတော့အဲ့ဒါကြီးမစဉ်းစားမိဘူးဗျအခုတော့ကျွန်တော်တို့နိုင်ငံမှာဩစတြေးလျနိုင်ငံမှာမြန်မာအဖွဲ့အစည်းတွေတော်တော်များများရှိလာပြီဗျအဲ့ဒီအဖွဲ့အစည်းတွေဟာလည်းအမြင်တူတာတူတာတပိုင်းတာသူနည်းသူခံနေတော့သူတို့တက်နိုင်တဲ့အများအကျိုးပြုမှုတခုတော့လုပ်နေကြတာပါဗျတော့ဒီချက်လေးကိုပဲကျွန်တော်ကောက်ပြီးပြောချင်ပါတယ်အခုလည်းဆိုတော့ခုနက commanding system ရဲ့အရေးကြီးဆုံးကျွန်တော်တို့လူတွေကိုဖြည့်ဆည်းလိုက်တာဒီအမေဘေးစနစ်အောင်မှာကျွန်တော်တို့ကြဆုံးသွားတာဒီ prahita se နော်ကိုမတော်ဘာတခြားသူကိုစောက်ရှောက်ခြင်းနဲ့စိတ်ကြဆုံးသွားပြီးတော့ငါအတွက်ငါမိသားစုအတွက်ဆိုတဲ့စိတ်အဲ့ဒီစိတ်ကကြီးဆုံးသွားခဲ့တယ်နော်အခုချိန်မှာတော့အသင်းဖွဲ့တွေဘလောက်ပဲများများအဲ့ဒီလူတွေမှာကို့အပြင်တစ်ဖက်တခြားသူကိုစောက်ရှောက်ရမယ်ဆိုတဲ့စိတ်အဲ့ဒီစိတ်ကြီးဟာအပြင်းပြင်းနဲ့အကောင်လာပြီ။အဲ့ဒီစိတ်ဟာတိုက်တာစိတ်ဆိုတာဟာရှေ့ကိုတက်ဖို့ပဲရှိတယ်။ကိုယ်ပေါ်ဝင်ကိုစောက်ရှောက်မယ်။အဲ့ဒီကနေတစ်ဆင့်ကိုယ်ကွန်မြူနတီကိုစောက်ရှောက်မယ်။အဲ့ဒီကနေပြီးတော့ကိုယ်နိုင်ငံကိုစောက်ရှောက်မယ်။ပြီးတော့အဲ့ဒီကနေကမ္ဘာကြီးကိုစောက်ရှောက်မယ်။စသဖြင့်အဲ့ဒီစောက်ရှောက်မှုဒီလေးကမြေရိုးထုံးစံပဲရှိတယ်။နော်။အဲ့တော့ကျွန်တော်တို့တွေဗေဒီယာဝဲရောက်ရောက်အဲ့ဒီတိုက်တာစိတ်နဲ့ရှင်သန်နေခြင်းဟာဒီဘာပဲဖြစ်ဖြစ်ကျွန်တော်တို့တိုက်မိတောင်းကိုအဒီအပြင်မြန်မာနိုင်ငံသားတွေသွေးထဲမှာပါတဲ့တောင်းကိုထမ်းဆောင်ကြတာသတ်မှတ်တယ်မြန်မာနိုင်ငံသားတွေဟာအိုးမွေးရပါအမွေနဲ့ကျွန်တော်တို့နှခုရှိပါတယ်အဲ့ဒါပါလဲဆိုတော့ကျွန်တော်ပညာကိုခေါ်တဲ့အမှန်တရားကိုတန်ဖိုးထားတဲ့စိတ်ရဲ့ကိုမတော်ဘာတခြားသူကိုစောင့်ရှောက်တဲ့ pride တဲ့စိတ်ရဲ့ဆိုတာကျွန်တော်တို့မွေးကလေးကသွေးထဲမှာပါလာတာအဲ့ဒါတွေကကျွန်တော်တို့နှစ်ပေါင်းများစွာချိုးလင့်ခံရတဲ့အတွက်ဒါတွေကျွန်တော်တို့ကြဆုံးရတာဒီချိန်မှာကျွန်တော်တို့ဒါကိုပြန်ထူထောင်တဲ့ဂျမအမြင်မတူတော်များတဲ့ pride တဲ့စိတ်ကြီးမမကငါကြီးထွားလာပြီဆိုလို့ရှိရင်ဒါဟာကျိုးဖြစ်ပါတယ်အကျိုးရှိပါတယ်အဲ့တော့ကျွန်တော်ရဲ့ယုံကြည်ချက်တိုင်းပဲကျွန်တော်ပြောပါမယ်ပရိဒါစိတ်ဒီအကောင်းလာတာနဲ့အမြပရိဒါစိတ်ဒီကျွန်တော်တို့လွှမ်းမိုးလာတာနဲ့အမြပရိဒါစိတ်ဒီချက်ခွင်လာတာနဲ့အမြအတ္တဝါဒီတွေကြဆုံးပါရလိမ့်မယ်လို့ကျွန်တော်ညွှန်ပြချင်ပါတယ်